Bonjour အားလုံးပဲမင်္ဂလာပါဒီနေ့ကတော့ဒီချီကို basic lecture ရဲ့ day 8 ကိုဆက်ပြီးတော့သွားပါမယ် basic lecture ရဲ့ day 8မှာဆိုလို့ရှိရင်တော့ဒီနေ့က family နဲ့ဆိုင်တဲ့ vocab လေးတွေကိုအဆုံးသတ်ပါမယ်ပြီးတော့လို့ရှိရင်တော့ခြေတို့ဒီ noun စကားလုံးအချို့ကိုလေ့လာပါမယ်အဲ့ဒါပြီးရင်တော့အဲ့ဒီ noun စကားလုံးလေးနဲ့ went ဆိုတဲ့ verb လေးကိုတွဲပြီးတော့သုံးတဲ့ပုံစံလေးကိုသွားပါမယ်အဲ့ဒါဆိုရင်တော့ family ကိုအဆုံးသတ်လိုက်ရအောင်နော်ပထမဦးဆုံးမနေ့ကဆိုတဲ့ D7 ပေါ့နော် D7 lecture တော့ငါကျင်းသင်ခဲ့တဲ့ brother ဆိုတဲ့စကားလုံးမှတ်မိမယ်ထင်တယ် frère ဟုတ်ပါတယ် frère ဒီစကားလုံးလေးပါအဲ့ဒီ frère ဆိုတဲ့စကားလုံးရှိမှာကျင်းတို့ဒီ grand လို့ထည့်လိုက်မယ်ဆိုရင်တော့ adult brother လို့ဖြစ်သွားပါမယ်အတန်ထွက်လေးက le grand frère le grand frère okay petit လို့ထည့်မယ်ဆိုလို့ရှိရင်တော့ younger brother ဖြစ်ပါမယ် petit မဟုတ်ဘဲနဲ့ petit le petit frère le petit frère ပြန်ပြီးတော့လိုက်ဆိုမယ်နော် le grand frère le grand frère le petit frère le petit frère okay ဒါဆိုရင် sister ဆိုရင်ရောဘယ်လိုလေးလုပ်မလဲပေါ့ sister ဆိုရင်တော့ grand မှာအုတ်ကလေးတစ်လုံး petit မှာအုတ်ကလေးတစ်လုံးထည့်ပြီးတော့မှပြောပါမယ် la grande sœur la grande sœur la grande sœur la petite sœur la petite sœur ဒီကောင်စားအဲ့လိုလေးသွားပြရပါမယ်နောက်တစ်ခုပါသားကိုကြတော့ le fils S တန်လေးထွက်ပေးရပါမယ်ဒီမှာ S နဲ့ဆုံးမိမယ် S တန်မထွက်တာများပါတယ်ဒါပေမဲ့ဒီမှာတော့ S တန်လေးမပြစ်မနေထွက်ပေးရပါမယ် le fils daughter ကတော့ la fille okay that's très bien ဒါဆိုရင်ဒီတိကိုပြန်ပြီးတော့ဆက်ပြမယ်နော် like ကြည့်ပါ le grand frère le grand frère le grand frère le petit frère le petit frère la grande sœur la grande sœur la petite sœur la petite sœur le fils la fille je répète vous répétez après moi c'est bientôt mais c'est notre bien le grand frère le petit frère la grande sœur la petite sœur le fils la fille okay မှန်ပါတယ်ကဲဒါဆိုရင်တော့ကျန်တဲ့စကားလုံးကိုဆက်သွားပါမယ်ခုနတုန်းက le fils ဆိုတဲ့စကားလုံးနဲ့ la fille ဆိုတဲ့စကားလုံးမှာ petite ဒါလေးကိုထည့်လိုက်မယ်ဆိုရင်တော့ grandson granddaughter ဖြစ်သွားပါမယ် le petit fils la petite fille okay ဒါဆိုရင်ကလေးတစ်ယောက်တည်းဆိုရင်တော့ enfant လို့သုံးပါမယ်ရင်ခွင်ပိုက်ကလေးမဟုတ်တဲ့ကလေးပေါ့နော်ဒါဆိုလို့ရှိရင် enfant ရင်ခွင်ပိုက်ကလေးဆိုလို့ရှိရင်တော့ baby လို့သုံးရပါမယ် and baby ဒီလိုလေးသုံးပါမယ်ဒါဆိုရင်တော့ရင်ခွင်ပိုက်ကလေး baby ကိုပြောတဲ့သဘောပေါ့နော် enfant ဒီ l apostrophe နဲ့အတန်းဆက်တဲ့အခါကျတော့ l'enfant ဟုတ်ပါတယ် l'enfant les နဲ့ enfant နဲ့အများဆိုရင်အတန်းဆက်ပါမယ် les enfants ဒါဆိုရင် grandchild လို့သုံးချင်တယ်ဆိုလို့ရှိရင်တော့ကျတို့ဒီ un petit enfant ဒီလိုလေးသုံးပါမယ် un petit enfant အတန်းဆက်ရင် d'enfant ဒီလိုလေးဖြစ်သွားပါမယ် un petit enfant c'est comme ça အများဆိုရင်တော့ les petits enfants cousin brother ကိုတော့ cousin လို့သုံးပါမယ် le cousin cousin sister ကတော့ la cousine nephew le neveu တူမလေးကကြတော့ niece la niece okay ဒါဆိုရင်ဒီထည့်ကိုပြန်ပြီးတော့လိုက်ဆိုပါအောင်နော် le petit fils la petite fille l'enfant les enfants les petits enfants le cousin la cousine
la cousine, le neveu, la nièce, la nièce. Ok. Répétez après moi. Le petit-fils, la petite-fille, l'enfant, les enfants, les petits-enfants, le cousin, la cousine, le neveu, la nièce. ကဲဒါဆိုရင်တော့နောက်ဆုံးတစ်ပိုင်းလေးပါကျတို့ဒီ père mère parent père mère parent frère sœur fils fille ဒီစကားလုံးလေးရဲ့အရှိမှာ masculine ဆိုရင် bo လို့ထည့်ပြီးတော့ feminine ဆိုရင် belle လို့ထည့်မယ်။ဒါနဲ့မှာ dash လေးထည့်လိုက်မယ်ဆိုလို့ရှိရင်သူဒီ in-law ဒါမှမဟုတ်ရင် step ဆိုတဲ့အဓိပ္ပာယ်ကိုပြောင်းသွားပါတယ်။ဒီမှာ in-law လို့ပဲရေးပေးထားပေမဲ့ step အတွက်ဆိုရင်လည်းဒီစကားလုံးလေးတွေကိုပဲသုံးပါမယ်။တခါတည်းလိုက်ဆိုကြည့်မယ်နော်။ le beau-père, le beau-père, le beau-père, la belle-mère, la belle-mère, les beaux-parents, les beaux-parents, le beau-frère, le beau-frère, la belle-sœur, la belle-sœur, le beau-fils, le beau-fils, la belle-fille, la belle-fille, le beau-fils ko,နောက်တစ်မျိုး le gendre, le gendre, gendre, gendre နဲ့နော် gendre, le gendre. daughter-in-law ကိုနောက်တစ်မျိုး la fou, la fou ဒီလိုလေးသုံးလို့ရပါမယ်။ကဲ repeat ရaprès moi ချင်းနာလိုက်ဆိုပြပါဦး။ le beau-père, le beau-père, la belle-mère, la belle-mère, les beaux-parents, les beaux-parents, le beau-frère, le beau-frère, la belle-sœur, la belle-sœur, le beau-fils, le beau-fils, le gendre, la belle-fille, la belle-fille, la cour, la cour. Okay. ဒါဆိုရင် family စကားလုံးလေးတွေရသွားပြီဆိုတော့တယောက်ကကိုယ်လမ်းမှာတွေ့လို့ဟဲ့ဒါဘာလို့လဲဒီလိုမေးမဲ့ဆိုပြီးတော့တော်တော်များများကိုပြင်ဖြေလို့ရတယ်။ဒါဘာလို့လဲကိုပြင်သစ်လို့ဘယ်လိုခေါ်ပါလဲ Qui est c'est qui ဒီလိုလေးသုံးလို့ရပါမယ်။ Qui est c'est qui ဒါဘာလို့လဲပြန်ပြောဖြေမယ် It's my father c'est mon père c'est mon père It's my father မှတ်မိမယ်နော် père က masculine မို့လို့ mon နဲ့သုံးရတယ် It's my mother ဒါဆိုရင်တော့ c'est ma mère c'est ma mère These are my parents ce sont mes parents ce sont mes parents ce sont လို့ပြောင်းသွားမယ် mes လို့ပြောင်းသွားမယ်ပေါ့နော်ဆိုတော့ possessive လေးတွေကိုလည်းသေချာလေးတွဲပြီးတော့သုံးပေးရမယ်ဒါဆိုရင်တော့ဒါတူလေဒါတူပါပြန်ပြီးတော့ဖြေလို့ရတယ်ဒါဆိုရင်နာမည်လေးလေးချေလို့ပြီးလို့ရပြီပေါ့ဥပမာဆိုရင် what is your father's name ဒီလိုမျိုးလေးသုံးမယ်ဆိုလို့ရှိရင်တော့တူဖောင်တက်ဆိုရင် ton père ပေါ့ ton père ဒီတယောက်တည်းဆိုတော့ကျွန်တော်ဒီ s'appelle ဆိုတဲ့ verb လေးကိုသုံးမယ် ton père s'appelle comment ဒီလိုလေးသုံးလို့ရတယ် comment ton père s'appelle ပြောင်းပြန်လှန်ပြီးတော့လေသုံးလို့ရတယ်ပေါ့နော်ဒါကကျတော့ informal ပေါ့ oral form ဖြစ်တဲ့အတွက်ကြောင့်မို့လို့အရှိမပဲတစ်ခါနောက်မှာပဲတစ်ခါအဆင်ပြေတယ် comment ton père s'appelle ဒီလိုလေးသုံးမယ်ဆိုလို့ရှိရင်လေ c'est acceptable လက်ခံလို့ရတယ်ပေါ့နော်တကယ်လို့ formal form ကို change ချင်တယ်ဆိုလို့ရှိရင်တော့ comment ကိုဆုံးတာထားပြီးတော့ရေးရမယ် comment s'appelle ton père ဒီလိုလေးဖြစ်သွားပါမယ်ဒါဆိုရင်တော့ formal form ပါ standard form ဆိုလို့ရှိရင်တော့ခြေဒီအောက်မှာရေးပေးတဲ့လိုမျိုးလေး est လေးပါရပါမယ် comment est-ce que ton père s'appelle ဒီလိုလေးဖြစ်ပါမယ်ဆိုတော့လောလောဆယ်တော့ဒီလိုလေးပဲလိုက်ပြီးတော့ကြည့်ထားပြီเนาะခြေတို့ဒီတွဲကြလို့ရှိရင်တော့လုံးဝ lecture လေးနဲ့ပြီးတက်လာပါမယ်မင်းဖေနာမည်ဘယ်လိုခေါ်လဲ ton père s'appelle comment ton père s'appelle comment s'appelle ton père comment est-ce que ton père s'appelle ဒါဆိုရင်မင်းမေနာမည်ဘယ်လိုခေါ်လဲဒီနားလေးမှာ ta mère လို့ပြောင်းလိုက်ပေါ့ ta mère s'appelle comment ta mère s'appelle comment s'appelle ta mère comment est-ce que ta mère s'appelle ဒါဆိုလို့ရှိရင်
vousဖောင်းတဲ့သုံးချင်တယ်ဆိုရင်ရော votre père votre mère his or her ဆိုတဲ့ဒီပဲနည်းနဲ့သုံးမယ်ဆိုရင် son père sa mère their father their mother လို့သုံးမယ်ဆိုရင်တော့ leur père leur mère c'est comme ça ဒီလိုလေးသုံးလို့ရပါမယ်ဒါဆိုရင်သူတို့ရဲ့နာမည်တွေကိုမေးတတ်ပြီပြန်ပြီးတော့ဖြေမယ် mon père s'appelle monsieur bla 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 ma mère s'appelle madame bla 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 ဒီလိုလေးသွားမယ် ma mère ဆိုပြီးတော့ပြန်ပြီးတော့မပြောချင်ဘူးဆိုရင်လည်း elle s'appelle ဒါမှမဟုတ်ရင် il s'appelle ယောက်ျားလေးတက်ဆိုရင်အဲ့လိုလေးသုံးလို့ရပါမယ်ပြီးတော့ရင်အသက်ဘယ်လောက်ရှိပြီလဲအဲ့လိုလေးမေးမယ်ဒါဆိုရင် ton père a quel âge ဒါလေးကိုသုံးပြီးတော့မေးလို့ရတယ်အရှိမချက်အသက်မှာတွေ့ခဲ့ပြီးသားနော် quel âge ဆိုတဲ့စကားလုံးလေး ton père a quel âge မင်းဖေအသက်ဘယ်လောက်ရှိပြီလဲဒါကို formal form အနေနဲ့မေးမယ်ဆိုရင် quel âge a ton père ဒီလိုမေးလို့လည်းရတယ်ဒါပေမဲ့ဒီမှာတော့ချက်ကအရန် formal ဆန်တဲ့ပုံစံမျိုးထည့်ပုံပေးထားနော်ဒါဒီ exam question တွေမှာပဲတွေ့နိုင်တဲ့ပုံစံပါ quel âge a-t-il ton père ton père ကယောက်ျားလေးတစ်ယောက်တည်းဆိုတော့ e ဆိုတဲ့ pronoun စုကြီးလေးကိုထည့်သုံးလိုက်ပါတယ်ကြောင်းမြန်သူ့ကိုပဲလှန်ပေးလိုက်တဲ့သဘောပေါ့နော် rt ဆိုပြီးတော့ဒါတွေမှာ t လေးပါလာတာတော့ power ဖြစ်သွားတဲ့တခြားမလို့ထည့်လိုက်တာဖြစ်ပါတယ်Quel âge a-t-il ton père လို့ပဲမေးမေး ton père a quel âge ton père a quel âge a ton père လို့ပဲမေးမေးဒါဒီမင်းဖေအသက်ဘယ်လောက်ရှိပြီလဲဆိုပြီးတော့ဖြစ်ပါမယ် Mon père a bla bla on c'est comme ça Quel âge a-t-elle ta mère အမေဒါဖြစ်ပါမယ်ဆိုရင်တော့ဒီလိုလေးဖြစ်သွားမှာပေါ့ a-t-elle elle လေးနဲ့သုံးပြရမယ် Quel âge a-t-elle ta mère a quel âge elle a bla bla on c'est comme ça အဲ့လိုလေးသွားပြရမယ်ပေါ့နော်ဆိုတော့ဒီမှာဆိုလို့ရှိရင်ချက်ကတာမဲခ feminine မို့လို့ elle လေးကိုစာသင်သုံးနေပြီတာ sœur ဆိုလို့ရှိရင်လည်း feminine မို့လို့ elle လေးကိုစာသင်သုံးပြီးတော့လှန်ပြီးထားရပေါ့ဆိုတော့အဲ့လိုမျိုးလှန်တဲ့ပုံစံအောင်မှာ၃မျိုးထက်ရှိပြီလို့အဲ့လိုလေးမှတ်ထားမယ်၃မျိုးထက်ရှိသေးတော့ the right လှန်လို့ရတယ် Sophie ဆိုလို့ရှိရင် Sophie ဆိုပြီးတော့ the right လှန်လို့ရတယ်ဒါမှမဟုတ်လို့ရှိရင် Sophie အစားကို elle ဆိုတဲ့ pronoun စုကြီးလေးကိုသုံးပြီးတော့လှန်လို့ရတယ်အဲ့လိုလန်တဲ့အချိန်မှာ Sophie ဒီအရှိမနေလို့လည်းရတယ်အနောက်နာနေလို့လည်းရတယ် Quel âge Sophie a-t-elle ဒီလိုပြောလို့လည်းရတယ် Quel âge a-t-elle Sophie ဒီလိုပြောလို့လည်းရတယ်တော့ဒီအောက်ကနှစ်ခုကတော့ခုနကချက်ပြောတဲ့အတိုင်း exam paper တွေမှာပဲပို့ပြီးတော့တွေ့နိုင်မယ်ပုံမှန်အဖြစ်တော့ဒီလောက်ထိကိုပဲသုံးကြတယ် oral form အနေနဲ့ဆိုပေါ့နော် Quel âge Sophie ဒီလောက်ဆိုလို့ရှိရင်ရတယ်ဆိုတော့သူများရဲ့အသက်လေးတွေကိုလည်းမေးချင်တယ်ဆိုလို့ရှိရင်ကျွန်တော်မေးလို့ရတယ်နောက်တစ်ခုကတခါရင်ကြလို့ရှိရင်ကိုယ့်ရဲ့မိသားစုဝင်မဟုတ်ဘဲနဲ့တငယ်ချင်းပဲဖြစ်နေနိုင်အဲ့ဒီခါကျလို့ရှိရင်တော့အာမီလို့ကျွန်တော်ခေါ်တငယ်ချင်းကိုပြင်သစ်လို့အာမီလို့ခေါ်တယ်ဒါယောက်ျားလေးတငယ်ချင်းဒီဘက်ကတော့မိန်းကလေးတငယ်ချင်းအတန်ထွက်ကတော့တူတူပဲအာမီလို့ပဲအတန်ထွက်တယ်မော်နဲ့အတန်ဆက်သွားတဲ့ခါကျတော့မော်နာမီသူကရောဘာလို့မော်မဲသုံးတာလဲမှတ်မိမယ်နော် feminine စကားလုံး singular ဖြစ်နေမယ်ဘာဝင်နဲ့စနေမယ်ဆိုလို့ရှိရင် mon ton son ပဲသုံးရမယ်ဆိုတဲ့အခါကျတော့ mon ami လို့ပဲသုံးထားတာကိုတွေ့ရမယ်။ကဲဒါဆိုရင်ဒီပိုင်းလေးကိုလိုက်ဆိုကြည့်ပါဦး။ Qui est C'est qui Qui est C'est qui C'est mon père C'est ma mère Ce sont mes parents Quel âge a-t-il ton père Ton père a quel âge Quel âge a-t-il ton père Ton père a quel âge Quel âge a-t-elle ta mère Ta mère a quel âge Quel âge a-t-elle ta mère Ta mère a quel âge Quel âge a-t-elle ta sœur Ta sœur a quel âge Quel âge a-t-elle ta sœur Ta sœur a quel âge Quel âge a Sophie Quel âge Sophie a-t-elle Quel âge a-t-elle Sophie C'est mon ami C'est mon ami Okay ဒါဆိုရင်တော့ကျွန်တော် family နဲ့ပတ်သက်တဲ့ vocab အကုန်လုံးပြီးသွားပါပြီကိုယ့်ရဲ့မိသားစုဝင်တွေကိုပို့ပြီးတော့မိတ်ဆက်တတ်အောင်လို့အကုန်လုံးကိုရအောင်ကြက်ထားစီချင်ပါတယ်အဲ့ဒါပြီးရင်တော့နောက်တစ်ပိုင်းမှာကျွန်တော် noun လေးတွေကိုဆက်သွားပါမယ် NON ဆိုတဲ့စကားလုံးဒီ masculine စကားလုံးဖြစ်ပါတယ် and non လို့သုံးရပါတယ် and non သူ့ရဲ့အဓိပ္ပာယ်ကအနည်းလည်းဖြစ်နိုင်တယ်အနောင်လည်းဖြစ်နိုင်ဆိုတော့ situation မှာမူတည်ပြီးတော့သုံးမယ်ပေါ့နော်ဘယ်ချိန်မှာဆိုလို့ရှိရင် name နေနဲ့ဒီချိန်ရနိုင်လဲဒီ perfect သုံးတယ် Quel est ton nom Quel est votre nom ဒီလိုမျိုးသုံးတဲ့အချိန် What's your name တော့တိုက်ရိုက်မေးလိုက်တဲ့သဘော
comment vous appelez-vous vous vous appelez comment t'appelles-tu tu t'appelles comment အဲ့လိုမျိုးမသုံးဘဲနဲ့ quel est votre nom quel est ton nom ဒီလိုမေးလို့လည်းရပါတယ်အဲ့ဒီအချိန်မှာဆိုရင်တော့သူဒီ name ဆိုတဲ့အဓိပ္ပာယ်ပေါ့နော်ဒီမှာကတော့တစ်ချက်က noun အနေနဲ့သုံးထားတာပါ les noms les noms masculine feminine တခါလေးခွဲပေးထားပါတယ်တခါလေးလွတ်လိုက်ပြီးတော့ကြက်ပြပါပေါ့နော် and ဆိုပြီးတော့သုံးထားရင် masculine မှာ yung ဆိုပြီးတော့သုံးထားမယ်ဆိုရင်တော့ feminine လေးဖြစ်ပါတယ်အဓိပ္ပာယ်လေးတွေကပြီးမှရှိတဲ့အတွက်ကြောင့်မို့လို့တခါလေးလိုက်ပြီးတော့ဆိုပေးပါ les noms un stylo un stylo un stylo stylo နည်းလေးမြန်လေးဆိုတော့ un stylo un stylo un crayon un crayon un crayon un cahier un cahier un cahier un livre un livre un livre un sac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  à dos အစမ်းမယ် un sac à dos un sac à dos un sac à main un sac à main une table un ventilateur un ventilateur un air conditionné un air conditionné ဒီဒီကိုလိုက်ဆိုပါအောင် les noms un stylo un stylo un crayon un crayon un cahier un cahier un livre un livre un sac un sac un sac à dos un sac à dos un sac à main un sac à main une table un ventilateur un air conditionné un air conditionné ကဲနောက်ပိုင်းကိုဆက်သွားမယ် un portable un portable un portable un ordinateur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  portable un ordinateur portable un écouteur un écouteur masculine မှန်သိအောင်လို့ n နဲ့သုံးပေးထားပါတယ်ဒါပေမဲ့အများသောအားဖြင့်သူဒီ d နဲ့သုံးပါတယ်နှစ်ဖက်တက်ရတာဖြစ်တဲ့အတွက်ကြောင့်မို့လို့ပါ des écouteurs un micro un lit un oreiller un drap un verre une gomme un portable un ordinateur un ordinateur portable un écouteur des écouteurs un micro un lit un oreiller un drap un verre une gomme une chaise une règle une bouteille une tasse une maison une voiture une chambre une salle de bain une salle à manger une cuisine une chaise une règle une bouteille une tasse une maison une voiture une chambre une salle de bain une salle à manger une cuisine ဆိုတော့ဒီထဲမှာနောက်လေးတစ်လုံးဖြစ်တဲ့ frag ဒီစကားလုံးကကျတော့ကျွန်တော်လေ context တိုင်းဘာသာပြန်ပေးရမယ်သူဒီ ruler ဆိုတဲ့အဓိပ္ပာယ်ရတယ်
rules and regulations ဆိုတဲ့အဓိပ္ပာယ်ရတယ် menstruation ကိုပြောလို့လည်းရတယ်ဆိုတော့ context လိုက်ပါတာပြန်မယ်ပေါ့နော်ဆိုပါစို့ je me règle ဒီလိုလေးသုံးမယ် je me règle လို့သုံးမယ်ဆိုလို့ရှိရင်သုံးတဲ့သူရဲ့အပေါ်မှာမူတည်ပြီးတော့တကယ်တော့ကဘာသာပြန်ပေးရမယ်သူဒီ I have my rules and regulations လို့ပြောတာလား I have my rulers လို့ပြောတာလား I am on the periods လို့ပြောတာလားဆိုတာ context လိုက်ဘာသာပြန်ရမယ့်အနေထားဖြစ်သွားပါမယ် je me règle je me règle နောက်တစ်ခုတရားရကို repeat please လို့ပြန်ပြီးတော့ပြောချင်တယ်ဆိုရင် répétez s'il vous plaît ဒီလိုလေးသုံးလို့ရပါတယ် répétez s'il vous plaît répétez s'il vous plaît ဒါမှမဟုတ်ရင် one more time ဒါဆိုရင်တော့ encore une fois encore une fois encore une fois s'il vous plaît répétez s'il vous plaît ဒီလိုလေးသုံးပြီးတော့တရားရကိုပြန်ပြီးတော့ဆိုခိုင်းပြောခိုင်းလို့ရပါမယ်ဆိုတော့ noun စကားလုံးတွေရသွားပြီဆိုလို့ရှိရင် what it is ဆိုပြီးတော့မေးလို့ရှိရင်တော်တော်များများကိုပြန်ပြီးတော့ပြောပြလို့ရပြီ qu'est-ce que c'est quoi ဒါက what is it အဲ့ဒါပါလေ c'est un livre စာအုပ်တစ်အုပ်ပါ c'est une voiture ကားတစ်စီးပါ ce sont des sacs အများဆိုတော့ sac မှာ s လေးထည့်လိုက်ပါတယ် ce sont des sacs အိတ်တွေပါဒီလိုလေးဖြစ်သွားပါမယ်ကဲဒါဆိုလို့ရှိရင်နောက်စကလုံးလေးတွေတည်သွားပြီဆိုရင်တော့ခြေနောက်ဆုံးတစ်ပိုင်းလေးတင်ပါတော့လေနောက်ဆုံးတစ်ပိုင်းကကြတော့ကိုလိုချင်နေဆိုတဲ့အကြောင်းအရာကိုပြောမယ်ဆိုရင် verb လေးပေါ့နော်သုံးရမယ့် verb လေး vouloir လို့ခေါ်ပါတယ် vouloir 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 မှာ form နှစ်ခုရှိရယ်သူဒီ polite form မှာသူကတော့ရိုးရိုး form ပါပဲသူကတော့ polite နော် je voudrais je voudrais tu voudrais tu voudrais il voudrait il voudrait elle voudrait elle voudrait nous voudrions nous voudrions vous voudriez vous voudriez il voudrait il voudrait elle voudrait elle voudrait ဒါဆိုရင် I would like to you would like to would like to ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် polite ဖြစ်ပါတယ်သူ့ရဲ့နောက်ကနေ noun တွေကိုထည့်သုံးလို့ရတယ် infinitive verb တွေကိုထည့်သုံးလို့ရပါတယ် je voudrais une voiture ကားတစ်စီးလိုချင်ပါတယ် je voudrais un ordinateur portable laptop တစ်လုံးလိုချင်ပါတယ် je voudrais un portable ဖုန်းတစ်လုံးလိုချင်ပါတယ်ဒီလိုလေးသုံးလို့ရပါပြီ et après je veux je veux je veux tu veux il veut elle veut je veux tu veux il veut elle veut nous voulons vous voulez ils veulent elles veulent je veux tu veux il veut elle veut nous voulons vous voulez ils veulent elles veulent ဒါကတော့ want ဆိုတဲ့အဓိပ္ပာယ်အနေနဲ့သုံးပါတယ် qu'est-ce que tu veux ဘာလို့ချင်တယ်လဲ je veux un café coffee တစ်ခွက်လောက်လိုချင်တယ်ဒါပေမဲ့ဆိုင်တွေပိုင်းမှာဆိုလို့ရှိရင်တော့ je veux နဲ့မသုံးပါနဲ့ polite မဖြစ်တဲ့အတွက်ကြောင့်မို့လို့အဆင်မပြေပါဘူးဆိုင်တွေမှာသွားပြီးတော့ပြောမယ်ကိုမသိတဲ့သူတွေနဲ့စကားပြောမယ်ဆိုလို့ရှိရင်တော့ would like to ဖြစ်တဲ့ je voudrais တို့ tu voudrais ကိုသုံးတာကပို့ပြီးတော့ကောင်းပါတယ်ဆိုခုနအချက်ပြောခဲ့တဲ့အတိုင်းပဲ qu'est-ce que tu voudrais qu'est-ce que tu veux tu voudrais quoi tu veux quoi ဒီလိုလေးမေးလို့ရမယ် je voudrais un livre စာအုပ်အုပ်လိုချင်တယ် je voudrais un verre d'eau d'eau ကကြတော့ of water a glass of water ဆိုပြီးဖြစ်သွားမယ် je voudrais un verre d'eau ရေတစ်ခါလောက်လိုချင်ပါတယ်ဒီလိုလေးတွေကိုတောင်းလို့ရပြီပေါ့အဲ့ဒါပြင်ကိုကျတို့ infinitive verb တွေကိုထည့်ပြီးတော့သုံးလို့လည်းရတယ်ဥပမာဆိုလို့ရှိရင် je voudrais partir en voyage ဒီထွက်ချင်တယ် partir en voyage ကကြတော့ go on a trip ပေါ့နော် I would like to go on a trip အဲ့လိုအဓိပ္ပာယ်ဖြစ်သွားမယ်je voudrais oh je voudrais ကမှာပါတယ် je voudrais aller à Paris Paris ကိုသွားချင်တယ်ဒီလိုလေးတွေချေတော့ infinitive verb တွေထည့်သုံးပြီးတော့လည်းပြောလို့ရပါတယ် je voudrais partir en voyage ဒီထွက်ချင်တယ် je voudrais aller à Paris Paris ကိုသွားချင်တယ်ဒီလိုလေးတွေပြောလို့ရမယ်ကဲဒါဆိုလို့ရှိရင်တော့နောက်တစ်ခေါက်ချက်နောက်ကပြန်ပြီးတော့လိုက်ဆိုပါအောင်နော် vouloir je voudrais tu voudrais il voudrait elle voudrait nous voudrions vous voudriez il voudrait elle voudrait je veux tu veux il veut elle veut
nous voulons, vous voulez, ils veulent, elles veulent. Qu'est-ce que tu voudrais? Tu voudrais quoi? Je voudrais un livre. Je voudrais un verre d'eau. Je voudrais partir en voyage. Je voudrais aller à Paris. ကဲဆိုတော့ဒီနေ့အတွက် lecture ရဲ့ exam ပေါ့နော် exam ဖြစ်တော့တယ် exam ကကြတော့ဒီချက်ကို vouloir verb လေးကိုသုံးပြီးတော့ noun တွေကိုထည့်ထားတဲ့ sentence က9ချောင်း verb တွေကိုထည့်ပြီးတော့သုံးထားတဲ့ sentence က9ချောင်း total sentence 10ချောင်းလုပ်ပြရပါမယ် vouloir verb ကိုသုံးပြီးတော့ noun ထည့်ထားတာ9ချောင်း verb ထည့်ထားတာ9ချောင်းပါဆိုတော့ဒီလိုမျိုးပုံစံမျိုး9ချောင်းဒီလိုမျိုးပုံစံမျိုး9ချောင်း total 10ချောင်းဖြစ်ပါတယ်ဒီကလို့ရေးပြီးသားပြီဆိုလို့ရှိရင်ထုံစံတိုင်းချက်စီကိုပို့ပေးပါပြန်ပြီးတော့စစ်ပေးပါမယ်ဆိုတော့ဒီနေ့ lecture နဲ့ပတ်သက်လို့မေးစရာရှိရဆိုလို့ရှိရင်လည်းချက်စီကိုပြန်ပြီးတော့မေးပေးပါဖြစ်နိုင်မယ်ဆိုရင်တော့ချက်ကို voice clip လေးပို့ပေးချင်ပါတယ်ဆိုတော့အတန်ထွက်လေးပြန်ပြီးတော့ check လုပ်ပေးလို့ရအောင်ပါဆိုတော့ဒီနေ့ lecture ဒီလောက်ပါပဲau revoir et à la prochaine